Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုညနေပိုင်းမှာကျွန်တော်တင်ဆက်ချင်တဲ့သတင်းလေးတွေကတော့ဗောနကြီးကန်းပြည်ဌာနချုပ်ကို AA ကတိုက်ခိုက်သိမ်းပိုက်လို့စစ်ကောင်စီတပ်သားတွေထွက်ပြေးသွားတယ်ဆိုတဲ့သတင်းအတိုလေးရယ်နောက်မှာ SSPP ရှမ်းတပ်မတော်ကြီးကစစ်ရှုံးကောင်စီကိုစစ်ကြီးညာလိုက်လို့ဗောနတော်တော်လေးကိုပောက်ကွင်းနေတယ်ကျော်စိုးဦးရဲ့ဗီဒီယိုရယ်နောက်ဆုံးမှာတော့အဲသူတို့ဘောမအချင်းချင်းဗောနဘောမတွေကြေကွင်းနေတဲ့ဗီဒီယိုလေးဖြစ်တဲ့ဒီဇဘုံရဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီစစ်ကောင်စီထွက်ပြေးသွားတဲ့သတင်းလေးကိုတစ်ချက်လောက်တောင်းမှကြည့်ကြအောင်နော်တိုက်ပွဲတွေစတိုက်ပြင်းထန်နေတဲ့ရခိုင်ပြည်နယ်မောင်တောနယ်ကစစ်ကောင်စီရဲ့အမှတ်1နေကြဆောက်စခန်းကြီးကမြင့်ဌာနချုပ်ကစစ်ကောင်စီတပ်သားတွေစခန်းကိုစုပ်ခွာဆွေးနွေးသွားပြီးခိုင်တက်တော် AA ကမေလ2ရက်မှာတိမ့်ပတ်လိုက်ပြီလို့ AA နဲ့နေဆက်သူတဦးကအတည်ပြုပါတယ်ပြီးခဲ့တဲ့ဧပြီလနောက်ဆုံးပတ်ကနေစတင်ပြီးတော့ဘူဒီတောင်နဲ့မောင်တောမြို့နယ်တို့မှာကြန့်ရှိနေတဲ့စစ်ကောင်စီတပ်ရင်းတွေကိုတိမ့်ပတ်ရရှိဖို့အေအေကထိုးစစ်အရှိန်မြင့်လာတာကြောင့်ကြီးကမြင့်ဌာနချုပ်ကစစ်ကောင်စီတပ်သားတွေထွက်ပြေးသွားတာလို့ဆိုပါတယ်ထိုးစစ်ဆင်ပြီးတိုက်နေတာကတပတ်လောက်ရှိပြီဖြစ်ပြီးစစ်ကောင်စီတပ်သားတွေအသေးပြောက်များခဲ့ကကြီးကမြင့်ဌာနချုပ်နဲ့လှပ်ဖို့ခေါင်စစ်စခန်းကစစ်ကောင်စီတပ်သားတွေကထိုးစစ်ကြောင့်စခန်းကိုစွန့်ပြီးတော့ထွက်ပြေးသွားကြကအေအေဘက်ကနေတိတ်ထားလိုက်ပြီလို့ဆိုပါတယ်ကြီးကမြင့်ဌာနချုပ်မှာစစ်ကောင်စီတပ်အင်အား600လောက်ရှိပြီးစခန်းသိမ်းတိုက်ပွဲအတွင်းမှာတစ်ဖက်ထိခိုက်ကြဆုံအခြေအနေကိုမသိရသေးပဲ50လောက်လက်နဲ့ချတယ်လို့အေအေနဲ့နေဆက်သူကပြောတယ်50လောက်လက်နဲ့ချနော် DPP ကတေချာအတိမပြူနိုင်သေးပါဘူးရှင်ကဲဒါတော့ DPP ရဲ့တင်ဆက်ထားတဲ့ဒီရခိုင်နေကစစ်ကောင်စီတက်တယ်ကိုတင်လိုက်တဲ့ဟာဖြစ်ပါတယ်နော်အဲ့တော့50လောက်လက်နဲ့ချတယ်လို့ပြောတော့50ဆိုလည်းမနေဘူးနော်ဟိုလက်နဲ့တူပုံတယ်ပဲဟုတ်ပြီကျွန်တော်တို့ SSPP ကစစ်ကြီးညာလိုက်တဲ့ဟာနဲ့ပတ်သက်ပြီးတော့နော်ကျော်စိုးတို့ဘယ်လိုပြောလဲဆိုတော့တော်ရင်မရေရှင်လုပ်ကြည့်လောက်နော်ဘယ်လိုဆက်ပြီးတင်ပြပေးချင်ပါလဲဒါကတော့ဝါလက်နဲ့ကိုင်အဖွဲ့ရဲ့လောက်ခံအဖွဲ့ဖြစ်တဲ့ SSPP SSA ကစည်ရင်းနီးလန့်နဲ့ဖြည့်ရှင်းတော့မယ်လို့တနည်းအားဖြင့်ဗျာခင်ဗျာအားလုံးနားလည်အောင်ပြောမယ်ဆိုတော့စစ်ကြည်ညာတော့ဗောစစ်ကြွညာလိုက်တာဗောဒါပဲလေစစ်ကြွညာတယ်ဗောဒါတို့ဒီမြန်မာနိုင်ငံကိုတိုက်မယ်တပ်မတော်တိုက်မယ်ဗောဗျာတို့အဲ့လိုစစ်ကြွညာလိုက်တာမနေ့ကအဲ့ဒီအခြေအနေရှိတယ်အဲ့တော့အဲ့ဒီအခြေအနေကိုကျွန်တော်ဆက်ပြီးတင်ပြပေးပါမယ်စစ်မှန်တော့ပြည်တော်စုဒီမိုကရေစီရရှိရေးရရှိရမှာဗောဗျာစစ်မှန်တဲ့ပြည်တော်ဒီမိုကရေစီရရှိရတယ်နိုင်ငံရေးစကွဲဝိုင်းနဲ့အဖြေရှာသည့်နီးလန့်မရှိတော့အခြေကြောင့်အဲ့တော့သူတို့ရဲ့လူချင်းတဲ့သူတို့ညွှန်မှန်းထားတဲ့အခြေအနေတစ်ခုကလက်ရှိဇကွဲဝိုင်းမှာမရတော့ဘူးမရတော့တဲ့အတွက်တိုက်ပွဲဖြစ်ရတော့မှာဖြစ်ပါတယ်လို့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မလို့ပါပဲတနည်းအားဖြင့် SSP SSA ရဲ့ဒီယိုဂရဖြစ်တဲ့စက်ခွန်ဆိုင်ကဧပြီလ24ရက်နေ့ SSA တည်ထောင်ခြင်း260ပြည့်အခမ်းအနားမှာပြောတယ်ဗောဗျာအဲ့ဒီအချိန်တော့ပြောတယ်အဲ့ဒီအချိန်တော့ပြောခဲ့တာကကျွန်တော်ဧပြီလ24ရက်နေ့မှာပြောတာအဲ့ဒီဧပြီလ24ရက်နေ့မှာ SSPP SSA ဒီဥက္ကရာပြောတဲ့ဟာကိုသူအဲ့ဒီအချိန်မှာလုံးဝအပြည့်စုံမထုတ်ဘူးမထုတ်ဘဲနဲ့ကျွန်တော်တို့ဒါမနေ့ကထုတ်ပြန်တယ်သူတို့ဘက်ကပဲတရားဝင်ထုတ်ပြန်လာတာအဲ့ဒီအခမ်းအနားမှာဗျာသူတို့ရတီထောင်ချင်း260ပြည့်အခမ်းအနားမှာဆိုရင်ရခိုင်လက်နက်ကိုင်ဖွဲ့ A ကခေါင်းဆောင်တွေအပါအဝင်အခြားသောမြောက်ပိုင်းဖွဲ့ကပုဂ္ဂိုလ်ချို့တက်ရောက်ခဲ့တာတွေ့ရတယ်ဒါသူတို့စေရသူတို့ပြင်ဆင်လိုက်ပေါ့ဗျာအဲ့ဒီကြားထဲမှာသူတို့စေရပြင်ဆင်တယ်ပြင်ဆင်တော့အင်းနဲ့တော့ပေါင်းလိုက်ပြီနော်အများသိအောင်သူတို့ထုတ်ပြောလိုက်တယ်အနေထားပါပဲသူရဲ့အခြေအနေကိုကျွန်တော်ဆက်ပြီးပြောတင်ပြပေးပါမယ်။နိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့ဇပွဲပေါ်မှာတွေ့ဆုံဆွေးနွေးခဲ့တာပင်လုံစာချုပ်ခဲ့တဲ့ကောလက်ရှိဆို89နှစ်ရောက်ပြီပေါ့ဗျာ။အဲ့လိုအခြေအနေရောက်တယ်။ရှင်းအောင်ပြောမယ်ဆိုရင်လက်ရှိတော့သူတို့လူချင်းတဲ့အတိုင်းအတာတွေကမရခဲ့ဘူး။များတော့အတွက်သူတို့လက်ရှိမှာဒါစေရရသူတို့ဆောင်ရတော့မယ်လို့ပြောတယ်။အခြေအနေပဲအဲ့ဒီအခြေအနေပဲရှင်းအောင်ပြောမယ်ဆိုရင်ဗျာ SS ဒီဝါလက်နက်ကိုင်အဖွဲ့ရဲ့လက်အောက်ခံအဖွဲ့ဖြစ်တဲ့မြောက်ပိုင်းရှမ်းအဖွဲ့ကတပ်မတော်ကိုစစ်ကြောညာလိုက်တာ။တမရောစစ်ကြောညာလိုက်တာဖြစ်ပါတယ်။လက်နက်ကိုင်ဖွဲ့တွေအားလုံးကအများစုပါဗျာ။ဒီတမရောအားနည်းနေတယ်လို့ယူဆရတဲ့အချင်းကြရင်သူတို့ရဲ့အငုံစိတ်ကပြန်ကြွလာတယ်။ပြီးခဲ့တဲ့ကာလတွေမှာတမရောကအားကြီးရောပဲသူတို့မျိုးကတမရောအချင်းကအားကြီးရောဗျာ။လက်ရှိပြည်ရဲတွေရောက်လာတဲ့ကောင်တမရောကနေရာနဲ့မှာတိုက်ခတ်ခံရတယ်ဗျာ။အဲ့တော့တက်ကဲနော်သူပဲဝင်ခံတာနော်။ဘိုးတော်ကအားကြီးတယ်အားမကြီးတော့ဘူးလေ။တမရောအင်းကကြုံသွားတယ်လို့သူတို့ကယူဆတယ်။အဲ့လိုသူတို့ရက်တည်တယ်အဲ့လိုတည်းရက်တည်တဲ့အတွက်ငါတို့ရှိရနေရတယ်ငါတို့တက်မလို့တိုက်မယ်ငါတို့အခွင့်အရေးတောင်းဆိုမယ်တက်မလို့တိုက်မယ်နောက်ဆုံးများဘယ်လိုပဲတိုက်ဇဘောဝိုင်းမှာပဲဆွင်တွင်တွင်လက်နက်နဲ့ပဲတိုက်တယ်ဘယ်လိုပဲဖြစ်နောက်ဆုံးတက်မလို့နဲ့ပဲသူတို့ငြိမ်းစကားပြောရမှာပဲနောက်ဆုံးစီးရီးတွေဘယ်လောက်ပဲပြင်းထန်နေပါစေနောက်ဆုံးကကျွန်တော်တက်မလို့ရဲ့တက်မလို့နဲ့ပဲတက်မလို့ခေါင်းဆောင်နေတယ်ပဲနိုင်ငံရေးဇဘောဝိုင်းမှာကျွန်တော်ဆွေးနွေးရမှာပဲဘယ်လိုကိစ္စမျိုးတက်မလို့ခေါင်းဆောင်နေနောက်ဆုံးဇဘောဝိုင်းမှာပဲဆွေးနွေးမှာဖြစ်ပါတယ်အဲ့တော့တက်မလို့အားနေတယ်ပေါ့ဗျာငါတို့တိုက်ရင်ကြားတယ်ပေါ့ဗျာသူတို့အဲ့လိုအခြေအနေပေါ့ရှမ်းလူတို့ကလည်းဒီမြောက်ပိုင်းရှမ်းပေါ့မြောက်ပိုင်းရှမ်းနဲ့တောင်ပိုင်းရှမ်းတောင်ပိုင်းရှမ်းရဲ့ရှမ်းကဥရွတ်စုကိုပြောတာမြောက်ပိုင်းရှမ်းကျတော့ဝါလက်နက်ကိုင်အဖွဲ့ရဲ့လက်အောက်ခံအဖွဲ့
SSPB SSA ကိုပြောတာအဲ့ဒီဘွဲကိုပြောတာဟောသူတို့ကတော့ဗျာရှမ်းလူလူထောက်ခံမှုရအောင်လက်ရှိတော့ကျွေးကြော်လိုက်တာပေါ့ဗျာကျွေးကြော်လိုက်တာပေါ့ဒီ SSPB SSA အဘွဲကပြီးခဲ့တဲ့နိုင်ငံတော်သမ္မတကြီးနိုင်ငံတော်သမ္မတကြီးဦးသိန်းစိန်လက်ထက်2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်ထောင်အဆင့်ပမာဏပြည့်ခတ်ပြည့်အပြည့်ရအစာချုပ်တွေကိုလက်မှတ်ရေးထိုးခဲ့ပါတယ်တို့တို့ကလည်းဒီတခါတရံပေါ့ဗျာနေမြေပြဿနာကြောင့်နှစ်ဖက်ဒီတော့လည်းတို့တိုက်ပွဲတွေဖြစ်ခဲ့တာတွေရှိပါတယ်။ဟောဒီအချက်လက်ကိုကျွန်တော်အပြည့်စုံတင်ပြပေးပါမယ်။ SSB SSA အဖွဲ့ကို1982ခုနှစ်ဩဂုတ်လ16ရက်နေ့မှာတည်ထောင်ပါတယ်။လက်ရှိဌာနချုပ်တည်ရှိတဲ့နေရာကကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းကြည်သီးမြို့နယ်ဝါဟိုင်းမှာတို့ဌာနချုပ်ပြီးဖွင့်ထားပါတယ်။တက်မွန်နဲ့တို့ဒီနှစ်ဖက်ပြည်ပကဖြစ်ခဲ့တဲ့အခြေအနေတွေရှိပါတယ်။အဲ့ဒီအကဒီမိုင်းရှုမြို့နယ်ရိုင်းနိုင်ကျွာရိုင်းနိုင်ကျွာနဲ့မောင်ဝိုင်းကျွာအကြားမှာရှိတဲ့ဒီ SSPB ရဲ့တက်မွာ900နှစ်တရင်လေနေလေလောက်ကစကန်တော့ကိုပြန်ဆုတ်ဖို့ဆိုပြီးတက်ကနေပြီးတော့သူတို့ကိုဒါတိုင်းအဲ့မှာရှိရဒေတာတက်ကနေပြီးတော့သူတို့ကိုအစစ်အစစ်ညွှန်ကြားခဲ့တာရှိပါတယ်နောက်ဆုံးဒီငញ្ញိုင်းအဖွဲ့တွေကလည်းဒီနေရာကိုကြားဝင်ပြီးတော့ဒါဆုတ်ဖို့ညွှန်ကြားခဲ့တာရှိပါတယ်အဲ့တော့အဲ့ဒီအခြေအနေမှာသူတို့ SSB ဖွဲ့တွေကတက်စကန်တွေကိုလုံးဝဆုတ်ပေးခြင်းမရှိပါဘူးလက်နက်နဲ့လာရင်လက်နက်နဲ့တုတ်ပြန်မယ်လို့သူတို့ကပြင်းပြင်းထန်ထန်ပြန်ပြီးတုတ်ပြန်ခဲ့တာရှိပါတယ်ဒီ SSB SSA အဖွဲ့က UWSA တနည်းအားဖြင့်ဝါလတ်နက်ကိုင်အဖွဲ့ဦးဆောင်တဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးရေးကော်မတီပေါ့ဗျာNCC အဖွဲ့မှာအဖွဲ့ဝင်ဖြစ်သူတို့ကရှိပါတယ်အဲ့တော့ TNL အဖွဲ့နဲ့လည်းမဟာမိတ်ရှိတယ်မဟာမိတ်ဖြစ်တဲ့ MMDA KI စသဖြင့်ပေါ့ဗျာဒီအဖွဲ့တွေနဲ့သူကမဟာမိတ်ဖြစ်ရည်တည်နေတဲ့အနေဒါရှိရယ်ရည်တည်နေတဲ့အဖွဲ့ပါဗျာတနည်းအားဖြင့်ဝါလန်နိုင်ငံအဖွဲ့ရဲ့အိန်းနိုင်ငံအဖွဲ့ဖြစ်ပါတယ်သူရဲ့အခြေအနေက1989ခုနှစ်မှာ1989ခုနှစ်စက်တင်ဘာလမှာသူတို့အပြစ်ခတ်ရဲစဲမှုတွေလုပ်တယ်ပြီးရင်2012ခုနှစ်မှာပြည်내အဆင့်ငင်းငင်းစာချုပ်တွေချုပ်တယ်ပြီးကျွန်တော်တို့2012ခုနှစ်မှာတော့ပြည်တော်အဆင့်ပေါ့ငင်းငင်းစာချုပ်ချုပ်ဆိုခဲ့တော့ဗျာလူမျိုးတွေရှိပါတယ်အဲ့တော့ဘာတွေဆက်ပြင်မလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်ဒီဖွဲ့တွေလှုပ်ရှားတဲ့နေရာကမိုင်းရှူကျေးသီးကြောင်မဲတီဘောမိုင်းရဲတန်ရန်နမတူနှံခမ်းမိုးမောက်ပင်လုံရက်ဆောက်ပေါ့ဗျာအဲ့တော့အဲ့ဒီ area တွေမှာသူတို့လှုပ်ရှားရပေါ့ဗျာမိုင်းရှူကျေးသီးကြောင်မဲတီဘောမိုင်းရဲတန်ရန်နမတူနှံခမ်းမိုးမောက်ပင်လုံရက်ဆောက်အဲ့ဒီဘက်မှာတို့အဲ့ဒါပေးရမယ်နားပေးရမယ်နေရာတွေနော်နာမည်ရွတ်ပြန်ဘာလို့ဆက်ပြမလဲကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်တော့ဒီဖွဲ့တွေနဲ့လက်ရှိဒီရင်ဆိုင်ထားတဲ့လက်နက်ကိုင်ဖွဲ့တွေကတော့ဒီတောင်ပိုင်းရှမ်းပေါ့တောင်ပိုင်းရှမ်းနဲ့လည်းတို့ပြိပကတွေဖြစ်တယ်ပြီးရင်ကျွန်တော်ပို့အုပ်ဖွဲ့တွေနဲ့တို့ဒါတိုက်ပွဲနှစ်ဖက်ပြိပကဖြစ်တဲ့အခြေအနေတွေလည်းရှိခဲ့ပါတယ်အဲ့တော့ဘာလို့ဆက်ပြမလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်ကဲဒါကတော့ကျော်စုပြောသွားတဲ့ဒရင်လေးဖြစ်ပါနော်ခုနပြောသွားတဲ့မြို့တွေကတော့ဘယ်နှစ်ကျွန်တော်တို့ show out ဆိုတဲ့စာရင်းနဲ့တွေ့ရအောင်လဲဆိုတာကျွန်တော်တို့စောင့်မျှော်ရင်းနေပါနော်သူ့ဘီလိုဒီလောက်ပဲပေါ့နော်ဟုတ်ကဲ့နောက်ဆုံးမှာတော့ဒီဇော်ပွင့်ဟင်းပေါ့နော်ဇော်ပွင့်ဟင်းကတို့အချင်းချင်းနေပေါ့နော်ဘောမအချင်းချင်းနေဘာတွေကြိုက်နေကြလဲဆိုတာကျွန်တော်သွားမှာ reaction လုပ်ကြည့်လိုက်အောင်နော်အဲ့လိုမျိုးအာနာနဲ့လှုပ်ပိုင်ဝင်ရှိတဲ့လူတွေကြတော့ဘသူတေးတေးငတိမာရင်ပြီးရောကိုယူထားတဲ့ယာရုအချိန်ဟွာအကျိုးကြည့်ပြီးတော့မှငါလှုပ်တာမှန်တယ်ဆိုတဲ့စိတ်တွေကဒီနိုင်ငံရေးအချိန်နေမှာဘောင်မဝင်တော့ဘူးဗျနော်လုံးဝဘောင်မဝင်တော့ဘူးအဲ့တော့နောက်ဆိုလို့ရှိရင်ကျွန်တော်ကနော်ဟို PDF သတင်းတွေမပေးတော့ဘဲနဲ့အဲတက်တွင်းဖရဲသည်သတင်းနဲ့တက်တွင်းဖရဲသည်သတင်းနဲ့ဝန်ထမ်းအားလုံးထဲမှာရှိတဲ့ဖရဲသည်တွေကိုလိုက်စုံစမ်းပြီးတော့သတင်းပေးมาရမယ်အဲ့ဒါလည်းဘာဖြစ်လို့လဲဆိုတော့ဟိုတယောက်နဲ့တယောက်ကတိကျခင်ကြမြင်ကြတွေ့ဘူးကြတာမဟုတ်ဘူးစီးဝါပြိုင်မဲ့တွေလည်းမဟုတ်ဘူးဟိုနော်မယားလူပတ်တွေလည်းမဟုတ်ဘူးနော်အဲအဲ့ဒီဟာဘာကြောင့်စိတ်မှာတတိတလာလဲဆိုတော့တိုင်းပြည်ကိုချစ်တဲ့စိတ်နိုင်ငံသူကတော့ဒီပောက်ကိုရောတို့မပူတူတို့နဲ့အမျိုးသားရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းနဲ့လည်းသူကမတည့်ဘူးเนาะသူနဲ့ကွန်ထားတာရှိတယ်ပေါ့เนาะအမျိုးချစ်တဲ့စိတ်အမျိုးဘာသာသာသနာကိုချစ်တဲ့စိတ်ကိုတက်မတော်ချစ်တဲ့စိတ်တက်မတော်သားတွေကိုချစ်တဲ့စိတ်ကနေပြီးတော့မှဒီနှလုံးသားတွေကနေတတိပေါက်သွားလာတာเนาะအဲ့တော့ရတော့တချို့လူတွေကသူတို့ဘောမနေတော့ကြိုက်တယ်သူတို့ဘောမနေနဲ့ဘောသွားစိတ်လိုက်တာနဲ့អော်တော့တာမခံနိုင်တော့တာเนาะအဲ့တော့ဘောမဘောမနဲ့ဘောမရတာလည်းလွယ်တယ်မထင်နဲ့เนาะတခါတည်းကျရင်ဘောမရင်းနဲ့စိတ်ကြည့်တယ်ဘောမတော့သိရမလားငြိမ်ခံနေတာဘောစိတ်တဲ့ချိန်ကျမှထားអော်တာเนาะအမှန်တရားကိုဖုံးကွယ်တယ်ဟုတ်တယ်မလားယောက်ျားတွေပဲဟုတ်တယ်မလားနိုင်ငံကိုချစ်လို့တိုင်းပြည်ကိုချစ်လို့ဝန်ထမ်းတွေလောက်ကြတာမဟုတ်ဘူးလားဟုတ်လားဝင်တန်းလောက်တိုင်းနဲ့နိုင်ငံတော်တိုင်းပြည်ကိုချစ်တာမဟုတ်ဘူးဗျ။เนาะအဲ့လိုဝင်တန်းနေတဲ့မှာဖျဲသီးတွေရှိလို့ဒီနေ့ဒီချိန်ဒီ CDN နေဟုတ်လားတက်ဆိုးရှည်တယ်အတွန့်ရှည်တယ်ခုတိုင်းပြည်ပြည်လူပြည်စည်းဖြစ်တာတွေเนาะဒီလိုလူတွေရှိလို့ပေါ့เนาะတရင်ပေးတဲ့လူတော်မှာပြန်ပြဿနာရှာခြင်းသေးတယ်เนาะတရင်ပေးတဲ့လူအမှန်ပြောတဲ့ပြဿနာရှာခြင်းတွေဟိုတလောကဆိုအဲပေးတဲ့တရင်နေပေါ့เนาะအတိအကျတွေပဲเนาะအတိအကျတွေပဲပေးတာเนาะအရင်နေရပါပဲအများကြီးပါ
နော်ဟိုမှာဒီနိုင်ငံရေးစာပြည့်တွေကဘယ်မှာဘာပြည့်နေဘယ်မှာဘာပြည့်ဘယ်လိုဘာပြည့်ဟိုနေပြီးတော့ဒီပို့ပေးတယ်နော်အဲမလို့ဘာကာချုပ်ကြီးကိုမေးချင်တာဘာကာချုပ်ကြီးသိအောင်ဖရဲသီးတွေတရင်ကိုဘယ်လိုများဆက်သွယ်လို့ရမလဲလို့အနာရှိစက်ကနော်ဝလုံးရှင်နဲ့တိမ်းရမ်းတာမဟုတ်ဘူးနော်အဲ့လိုဖရဲသီးတွေရှိနေလို့နော်အာရခိုင်ကိုအင်အားဘလောက်တက်တော့မယ်ဆိုဟိုမှာရခိုင်မှာရောက်နေပြီနော်ရခိုင်မှာရောက်နေပြီတရင်ကဒီဘက်ကအင်အားဘလောက်တက်လာမယ်ဟိုရေချောင်းကဘလောက်လာမယ်လေယာဘလောက်လာမယ်ကြီးရဘလောက်လာမယ်ဖြည်းဖြည်းအားအင်အားအဲ့ဒါပဲဖြည်းဖြည်းတွေရှိလို့ပေါ့နော် PDF တွေသက်ဆိုးရှိတာ PDF တွေဒီလိုမျိုးရက်တီလို့ရတာဖြည်းဖြည်းတွေရှိလို့တက်မတော်သားတွေညံပြင်းလို့မဟုတ်ဘူးအသားတွေကလောက်ထွက်တဲ့အောက်တန်းသားတွေရှိလို့နော်ကိုချိုးစည်းဝါးကိုအတ္တကိုကြည့်တဲ့လူတွေရှိလို့နော်ကိုအဖွဲ့စည်းကိုမချစ်လို့ကိုရာဓုအချိန်အဝါကိုထိမှကြောက်လို့ဇော်ဘိုးရင်တော့ဘယ်ရာဓုအချိန်အဝါမှဟိုပါမတုံးမခဲ့ဘူးဘယ်ငွေကြီးရေးပေးလို့မှလုတ်ခဲ့တဲ့အလုပ်တခုမှမရှိဘူးနော်ဟုတ်ပါပဲမိသားစုတွေအသက်တွေရင်းပြီးတော့မှနော်အပြင်မှာနေပြီးတော့မှနော်ဒီတက်မတော်ရဲ့ကောင်းအောင်ကောင်းချောင်းတက်မတော်သားလေးတွေရဲ့ကောင်းအောင်ကောင်းချောင်းကိုတက်နိုင်တဲ့ဘက်ကနေကိုနိုင်သလောက်တောင်းသူကပါဇက်ကတာအပြင်မှာနေပြောရနော်သူတချို့ပြည်တွေမှာဆိုရင်တနကြီးတကားကားနဲ့နော်ဝန်ထမ်းဆောင်ပေးနေတာနော်ခမားတို့လက်ချိုးရေးပြီးတော့မှရတယ်ဒီလိုလူမျိုးဒါပေမဲ့ခမားတို့ကဘယ်ကြိုက်မလဲခမားတို့ဘောမခမားတို့ဘောမပြီးတော့မှစိတ်လိုက်တဲ့အချိန်ကျတော့ခမားတို့ကနာတယ်နော်ခမားတို့ယာရုတွေထိမှကြောက်တယ်ယာရုတွေထိမှကြောက်ရင်မဟုတ်တာမလုံးနဲ့ပေါ့ဟုတ်တယ်မလားရှင်းရှင်းလေးပဲကိုကိုကိုနှစ်ဘူးပေါ့လက်တင်ပြီးစဉ်းစားကြည့်ပေါ့နော်ငါတိုင်းပြည်ကနေပြီးတော့မှငါယာရုအချိန်အာနာဝါတွေတုံးပြီးတော့မှနော်တစိုးလက်ဆောင်တွေယူလာလက်ပေးလက်ယူတွေလုံးမိလားဟမ်စင်သားလေအနာရှိစက်နော်ဘလို့တဲ့ဘူးရှိလေဟိုအထိတ်ကနေအောက်ဆုံးသတိဒါမျိုးတွေလုံနေကြတာပဲနော်စားနဲ့ပတ်တာအနာရှိစက်နော်ကဲဒါတော့ဇဘုံရဲ့ဘီဒီယိုဖြစ်ပါရဲ့နော်အဲ့တော့ဒီမှာသူဘောမတော့ကတော့ငင်ခံနေပေါ့နော်အခုဘောကိုစိတ်လိုက်တော့တော်တော်လေးကိုခြေနေမကောင်းဆိုတဲ့ပုံစံပေါ့နော်သူအထက်လူကြီးလားမသိဘူးနော်ဖြစ်နေကြတာဖြစ်ပါရဲ့နော်အဲ့တော့ဒါတော့သူဘောမရဲ့ခြေခွေးခန်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့ဘီဒီယိုအစအဆုံးကြည့်ပြီလားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဘီဒီယိုတော့ကျွန်တော်ပြန်တွေ့ကြမှာနော်